Hello, my name is Adobe Premiere Pro. I am going to show you how to do this. ဒါဆိုကျွန်တော်တို့အရင်ဆုံးတို့ဘီပရီးမီးယားပရိုပရောဂျက်ထဲမှာကျွန်တော်လုပ်မဲ့ဗီဒီယိုကလစ်ကိုထည့်လိုက်မယ်ဗီဒီယိုကလစ်ကိုထည့်တာမယ်ထည့်ထားပြီးတော့လို့ရှိရင်ကျွန်တော်တို့ကာလာဝော့စ်ပေးတဲ့ဝင်မယ်ဟောနော်ကာလာဝော့စ်ပေးတဲ့ဝင်ပြီးတော့လို့ရှိရင်ကျွန်တော်ဒီဗီဒီယိုကလစ်တစ်ခုလုပ်ရမှာနော်ကာလာဘေးစစ်ကော်ရက်ရှင်အနေနဲ့ကျွန်တော်နည်းနည်းအလင်းမောင်ပါညနည်းနည်းချိန်
Okay, ပြီးပါ ရေ ဆို ရင် တော့ ကျွန်တော် click ကို စ ပြီး တော့ color ပြောင်း မဲ့ နေရာ ပေါ့ နော် color ပြောင်း မဲ့ နေရာ လေး မှာ light ပြီး ပိုင်း လိုက် မယ် Okay, ဒီ နောက် မှာ တစ်ခု Okay, ဒီ နောက် မှာ တစ်ခု သုံးခု ပေါ့ နော် color သုံးခု change ရအောင် မယ် ပထမ အဆုံး click ကတော့ ကျွန်တော် ဘာ မလုပ် ဘူး ဘာ လုပ်လဲ ဆို တော့ ငကို မူရင်း color အတိုင်း ထား မယ် အင်း ကြီး ရအောင် ဒုတိယ color မှာ တော့ ကျွန်တော် lemon ရအောင် ပြောင်း ရအောင် မယ် Okay, ကျွန်တော် lemon ရအောင် set change မယ် ပေါ့ နော် change မယ် ဆို ရင် ကျွန်တော် ဒီ ထဲ ကနေ ပြီး တော့ ဒီ color button ထဲ မှာ ရှိ တယ် ကျွန်တော် HSL secondary color နော် HSL secondary ကို ကျွန်တော် ဖွင့် လိုက် မယ် ဖွင့် ပြီး လို့ ရှိ ရင် ကျွန်တော် ဒီ မှာ set color tool လေး ယူ လိုက် မယ် set color tool လေး ကို ယူ ပြီး တော့ ကျွန်တော် ပြောင်း မယ် အရာ ရဲ့ ပြောင်း မယ် color ပေါ့ နော် အခု A ညီ ရှိ တယ် A ညီ ရဲ့ ဒီ အရာ ကို ပြောင်း မယ် ဆို ရင် ဒီ အရာ ကို ကျွန်တော် color tool နဲ့ ဆုပ် လိုက်ပါ ပြီး တော့ လို့ ရှိ ရင် ကျွန်တော် ဒီ မှာ color gray ရှိ တယ် ဒီ កောင် လေး ကို click လေး နဲ့ on ပေး လိုက် ဒါ ဆို ရင် ကျွန်တော် select color ကို ကျွန်တော် လိုချင် တဲ့ color တစ်ခု တည်း ကို ကွက် ပြီး တော့ select လုပ် လို့ ရပါ ပါ ဘယ် ကျွန်တော် ဒီ မှာ တစ် ချက် change ကြည့် မယ် အရင်ဆုံး luminance ပေါ့ နော် luminance ကို fade လေး နည်းနည်း ထုတ် မယ် ကျွန်တော်အပူကာလာတွေမပါလာအောင်လို့ကျွန်တော်ဖယ်ထုတ်ရမှာပါဆိုတော့အင်းကြီးပဲကွက်ပြီးတော့ကျွန်တော်ဒီမှာဆိုရင်ဒီနေရာတွေပါလာပြီပေါ့နော်အဲ့နေရာတွေကျွန်တော်ပြောင်းအောင်လုပ်ရမယ်โอเคပြီးရင်ကျွန်တော်တို့ဒီ ဒီမလိုရဲဟာကိုကျွန်တော်ဖြတ်မယ်ဖယ်တာလေးနည်းနည်းထုတ်မယ်ဒီနိုက်စ်နည်းနည်းတင်ပေးမယ်โอเคပြီးသွားပြီဆိုရင်ကျွန်တော်တို့အောက်ကကော်ရက်ရှင်ထဲမှာပေါ့နော်ကာလာကော်ရက်ရှင်ထဲမှာအရာကိုကျွန်တော်တို့ပြောင်းကြည့်မယ် Okay, share ကို ကျွန်တော် shift နဲ့ တွဲ ပြီး နှိပ် တယ် ခင်ဗျ shift ကို ဖြီး ထား ပြီး တော့ ဒီ click လေး ကို ဆွဲ တင် လိုက် ပါ Okay, so mid tone လေး နည်းနည်း change မယ် mid tone ကျွန်တော် lemon ရောင် ဘက် သွားမယ် ပေါ့ နော် Okay, highlight ကလည်း lemon ရောင် ဘက် သွားမယ် ပြီးရင် ကျွန်တော် ဒီ မှာ ရှိ တဲ့ lighting lighting ကို နည်းနည်း change မယ် share ဖွင့် မယ် ကျွန်တော် Okay, mid tone လေး နည်းနည်း ဖွင့် လိုက် မယ် ကျွန်တော် Okay right so temperature ကို လည်း နည်းနည်း change ကြည့် မယ် temperature နည်းနည်း တိုး ကြည့် မယ် Okay so lemon ရောင် နဲ့ အနီးစပ် ဆုံး ချက် လာ ပြီ lali ကို နည်းနည်း တင် မယ် ဘာလို့ ဆို နားမှာ shake လေး ရှိ ပြီ ကျွန်တော် နည်းနည်း adjust light လောက် လိုက် မယ်
Okay. So, Charu, Kalaga, Charu, Jane, Limoyamba, Guya Wabi. Okay, that's what Charu now to get good chamber, no? I'll get good chamber, I'll get Charu. Can you have your diabol level, no? Do a little with our sledded galane, no? To click Leo, sledded galane, the Chow chamber is young, you like me. PHO color grip on me. UIS, go slow load her house or a chest light load me. ဒါဆိုကျွန်တော်တို့စလက်တစ်ကာလာနဲ့ပေါ့နော်သူအင်ကြီးရောင်းနေကျွန်တော်တို့အရာဝတ္ထုတွေပစ္စည်းတွေအဲ့ဒါတွေကိုကျွန်တော်ရောင်းချိန်နေပတ်ကိုလောက်ပြသွားတာပဲဖြစ်တယ်အဲ့တော့ကြောက်ချင်းအပြင်ကျွန်တော်တို့ပစ္စည်းတွေရောင်းဝတ္ထုတွေဝယ်စားရမှာရောင်းချိန်နေပိုင်းကိုနားလည်လိမ့်မယ်လို့ထင်တယ်ဒါကအကြံဉာဏ်နေနဲ့ပြောပြထားတာပါဆိုတော့ကိုလုံးရင်လောက်တော့အများကြီးထပ်ပြီးလုံနိုင်ပါလိမ့်မယ် ကျွန်တော်တို့ဆက်ကြည့်လိုက်အောင်ပြီးတော့အားလုံးပဲကျွန်တော် channel လေးကိုလည်း subscribe လုပ်ပေးထားပါနောက်ထပ် tutorial တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်